members of the United States Congress, thank you very much. And to my fellow citizens, America is back. Six weeks ago, I stood beneath the dome of this Capitol and proclaimed the dawn of the golden age of America. From that moment on, it has been nothing but swift and unrelenting action to usher in the greatest and most successful era in the history of our country. We have accomplished more in 43 days than most administrations accomplished in 4 years or 8 years, and we are just getting started. Guangzhou. မြင်းတဲ့အတိုင်းပဲမနေ့က Congress မှာပထမဦးဆုံးနဲ့တမိုင်းမှာလည်းအမေရိကန်တမိုင်းမှာလည်းအရှိဆုံးပဲလားတနာရီနဲ့မိနစ်40ကျော်ကြာပြောသွားတယ်100ပေါ့ပြောသွားတယ်သမ္မတ Trump ရဲ့မိန့်ခွန်းပေါ့ဗျာဟုတ်ပြီဆိုတော့အဲ့ဒီမိန့်ခွန်းကိုလည်းကြည့်လိုက်ရတဲ့အခါမှာကျတော့ Democrat အမတ်တွေကကိုယ်တိုင်ကအဲ့လိုမျိုးဆန္ဒပြတာတွေအော်ဟစ်နှောက်ယှက်တာတွေပါတွေ့ရတာကိုဆိုတော့ဒီကအချက်ကကျွန်တော်ပြောချင်တာကတော့ကျွန်တော်နားလည်တာကတော့သူပြောတဲ့စကားသူပြောတဲ့အချက်က43ရက်ပဲရှိသေးတယ်သူအစိုးရ43ရက်အတွင်းမှာလွန်ခဲ့တဲ့4နှစ်5နှစ် US Biden အစိုးရတဲ့အများကြီးသူလုပ်တယ်အများကြီးလုပ်ခဲ့ပြီးပြီ accomplish ဖြစ်ပြီးပြီအောင်မြင်နေတယ်ဆိုတော့သူကပြောတာဖြစ်တယ်အဲ့လိုကျွန်တော်နားလဲတယ်နောက်တစ်ခုကသူသုံးရတဲ့စကားတစ်ခုကတော့ swift and reluctant လို့ပြောသွားတယ်ပြောချင်တာကတော့မြန်ဆန်နဲ့မစုံမနစ်ဇွဲနဲ့မလျှော့တန်းသူကအလုပ်ကိုလုပ်နေတယ်ဆိုတာကိုသူကပြောသွားတယ်အဲ့ speech မှာကျွန်တော်နားလဲတာဟုတ်တယ်အဲ့တော့သူကရန်သူတော် Biden ကိုလည်းသူကအပြင်းထန်ရှေ့ကအဲ့ဒါကြောင့်ခုနက Democrat အမတ်တွေဆန္ဒပြတယ်ဆိုတာသူတို့ရှေ့ကခုနကBiden တို့ Obama တို့လုပ်သွားတဲ့ policy ကိုအကြီးအကျယ်တိုက်ခိုက်ခဲ့တာ။နောက်ပြီးတော့ခုနကဒီ Elon Musk ကိုခန့်ပြီးတော့သူရှေ့ကအစိုးရတွေတလွဲသုံးနေပေါ့နော်သူအယူဆရတော့အဲ့မှာသုံးထားတဲ့ budget တွေ cut လုပ်တာပေါ့နော်ဖြတ်တောက်တဲ့ဥစ္စာတွေကိုအဲ့ဒါပြောတာတစ်ခုပေါ့ဒါပေမဲ့အဲ့ဒီမှာသူ fact checking အချက်လက်တွေပြန်ပြီးလေ့လာတဲ့အဖွဲ့တွေကသတင်းစာတွေပြန်ကြည့်ရတဲ့အခါမှာမှားတာတွေလည်းမူဒဝါဒပြောထားတဲ့လိန်ထားတဲ့ lines တွေသူ့မှာအများကြီးရှိတယ်ဆိုတာထောက်ပြတယ်သတင်းစာတွေကပြောရတဲ့မှာတစ်ခုရှိတယ်hundreds of billions of dollar တဲ့အဲ့ဒါတွေ fraud ပေါ့လိန်ညာထားတဲ့ case တွေကိုသူတွေ့တယ်လို့ပြောတယ်အဲ့ဒါကချက်ချင်းပဲ New York Times သတင်းစာနဲ့ပြန်တုံ့ပြန်တာဒါ false ဆိုပြီးဒါမှားတယ်ဆိုတာအဲ့ဒါမျိုးတွေသူ့ရဲ့ speech ထဲမှာပါတာတွေ့ရတာပေါ့နော်ပြီးတော့ဒီဒုနာကိုရဲနေပြောသွားတာဒီ US 8 cut ပေါ့နော်ဒီကိုကြီးထောက်ပံ့တဲ့ yes ဆိုင်တဲ့ကိစ္စတွေသူပြောသွားတာတွေ့ရတယ်နောက်တစ်ခုကတော့ Elon Musk ကိုဒီ DOGE ကိုသူအမုန်းတင်သွားတယ်အယောင်တင်သွားတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကတော့အဲ့ဒါတွေကိုကျွန်တော်အဲ့ဒါတွေတွေ့ရတာပေါ့နော်ဆိုတော့ဒီမိုကရက်ကတော့ဆန္ဒပြတာတွေတယောက်ကိုဆွဲထုတ်သွားတာတော့ကျွန်တော်တွေ့လိုက်တယ်။ကိုယ်ပြောတဲ့အထက်မှာ USAID ကနိုင်ငံတကာအထောက်ပံ့တွေကိုသူဖြတ်တောက်တဲ့အထက်ထဲမှာဟလာဒီမြန်မာကျောင်းသားတွေကိုပေးတဲ့American dollar 45 သန်းကိုတဲ့သူအဲ့လိုမျိုး mention ခုနကပြုတ်သွားတာကိုတွေ့ရတာကိုဆိုတော့ကိုအောင်တော့ရေးတဲ့ဆောင်းပါးထဲမှာလည်းကျွန်တော်သတိထားမိလိုက်တယ်ဒီတိုင်းဆိုတော့ Trump ရှီကနေပြီးတော့ကျွန်တော်တို့အရင်တုန်းကအဲ့လိုမျိုး Biden အစိုးရလက်ထက်တော့မှာနှစ်ပါတီစလုံးကနေပြီးတော့ဟာလာဟိုသဘောတူထားတဲ့ဘာမှ act တောင်မှတိတ်ပြီးတော့အလားအလာမကောင်းတဲ့သဘောမျိုးတို့ကျွန်တော်လည်းအဲ့လိုမျိုးဟိုခံစားပြီးတော့အဲ့ဒါအပြင်မြန်မာ democracy အုပ်စုတွေအတွက်ကိုမြန်မာစစ်ကောင်စီကိုစန့်ကျင်နေတဲ့အင်အားစုတွေအတွက်ကတော့ကျွန်တော်တင်လားလာမကောင်းလို့ကျွန်တော်တို့မြင်တယ်အဲ့တော့ Trump မူဝါဒပါလဲပေါ့ Trump doctrine ပါလဲဆိုတော့အခုကဘာကစိတ်ဝင်စားတယ်အမေရိကန်မှာရှိတဲ့ဟလာနိုင်ငံရေးသိပ္ပံပညာရှင်တွေကလည်းသတင်းစာဆရာကြီးတွေကလည်းဒါဝိုင်းပြီးတော့ဝေဖန်နေကြတယ်စူးစမ်းနေကြတယ်လေ့လာနေကြတယ်Trump မူဝါဒဘာလို့ထင်လဲဆိုတဲ့ကိစ္စပဲသူမတက်လာခင်တည်းကခုနကပြောနေတဲ့ဟာတွေရှိတယ်မလားဒီ make America great again ပေါ့အမာကပေါ့ဆိုတော့ဒီကပြည်တွင်းမူဝါဒတွေမကဘဲနဲ့ပြည်ပကိုပါခုနကနိုင်ငံတကာဆက်ဆံရေးခုနိုင်ငံသားရေးမူဝါဒကိုပါပို့ပြီးတော့အပြောင်းလဲဖြစ်စေတဲ့ဟာလာဒီ
ခြေလှမ်းတွေကိုတွေ့ရမယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့ဥပမာဆိုလို့ရှိရင် Greenland ကိစ္စတို့ဟုတ်လားနောက်ပြီးတော့ပနားမားတူးမြောင်းကိစ္စတို့အဲ့ဒါမျိုးတွေကျွန်တော်တို့မြင်နေရတာဆိုတော့ကျွန်တော်သုံးသပ်တာတော့လေTrump ကိုကျွန်တော်တို့မြင်နိုင်ငံရေးသမားတယောက်အနေနဲ့မြင်တာတွေမဟုတ်ဘဲနဲ့သူကအရင်နဲ့ real estate developer ဆိုတော့အိမ်ချမ်းမြေလောက်ခဲ့တဲ့သူပေါ့အဲ့လိုပြောရမှာပေါ့နော်အိမ်ချမ်းမြေလောက်ခဲ့တဲ့သူလို့ပြောလို့ရမှာပေါ့နော်ဒါပေမဲ့ဒီက billionaire ပေါ့ဆိုတော့အဲ့ဒါသူကစီးပွားရေးသမားတယောက်ဖြစ်တယ်နောက်ပြီးသူ့ကိုသတင်းစာတွေကအဓိကပြောတာ transactional leader လို့ပြော transactional leader ဘာလဲဆိုတော့သူကအပေးယူအကျိုးမြတ်မရှိမလုပ်ဘူးအပေးယူအကျိုးမြတ်ရှိမှလုပ်တယ်တဘောကတော့အခမဲ့ကူလီမထမ်းဘူးလို့ပြောတာနောက်တစ်ခုကတော့သူပြောတဲ့ speech တွေကအများအပြားသူ့ရဲ့ base ကတော့ကြိုက်တာပေါ့နော်အဲ့တော့သူ့ရဲ့ speech ထဲမှာပြောသွားတာရှိတယ်အဲ့ဒါတော့ foreign policy ပြောတဲ့အခါမှာ Zelensky နဲ့ဖြစ်ခဲ့တဲ့ကိစ္စပြီးခဲ့တဲ့ဘက်ကကျွန်တော်တို့ဆွေးနွေးခဲ့တဲ့ကိစ္စအိမ်ဖြူကနေမောင်းထုတ်ခံရတဲ့သူ Ukraine ကောင်းဆောင်ဒါပေမဲ့ तू ကအခုသူ့စီစာပို့တယ်တဲ့စာပို့တဲ့အခါမှာတော့ဟာလာ तू စကားပြောခြင်းနဲ့ငြိမ်းချမ်းရေးအတွက်လည်း तू အစဉ်သင်းရှိပါတယ်စကားဝိုင်းအောင်လည်း तू လာမယ်ပြီးတော့ခုန critical minerals လို့ခေါ်တဲ့ဒီခုနဒီ rare earth ကိစ္စဒီမြေရှားသတ္တုတွေကိစ္စကိုလည်းစာချုပ်ကိုလည်းထိုးချိန်ပါတယ်ဆိုပြီးပြောတယ်အဲ့တော့ तू ရဲ့ speech မှာပဲ तू ဒါကိုထပ်ပြီးတော့ Trump က तू Zelensky က तू ကိုပြန်ပြီးတော့ခေါင်းတိုက်ရတယ်ခေါင်းထိုးရတယ်ဆိုတော့ तू ကပြန်ပြီးတော့ကြွားသွားတာကျွန်တော်တွေ့ရတယ်ပေါ့နော်။ Lasting peace ဆိုတဲ့စကားလုံးတော့ကျွန်တော်တွေ့လိုက်တယ်။ဘာလဲဆိုတော့ထာဝရငြိမ်းချမ်းရေးလိုချင်တယ်ပေါ့မြန်မာပြည်လိုပါပဲ။ဆိုတော့နောက်တစ်ခုကတော့ဘာလဲဆိုတော့ခုန Greenland တို့ပနားမားတို့ပြီးတော့ကနေဒါကိုအမေရိကရဲ့ပြည်နယ်တစ်ခုအနေနဲ့ပြောတဲ့ပုံစံတို့ဟာလားပြီးတော့ Gulf of Mexico သူက Gulf of America လို့ပြောင်းလဲတဲ့ကိစ္စတို့ဂါဇာကိုသူက real estate သမားလို့ကြည့်ပြီးဂါဇာကိုသူကယူပြီးတော့အသွင်ပြောင်းမယ်ဆိုတဲ့ကိစ္စပေါ့နော်ဒါတွေကတော့ကျွန်တော်ထင်တယ်ဒီ American နိုင်ငံခြားရေး policy မှာဟိုကဘယ်သူမှမလုပ်တဲ့ကိစ္စဘယ်သူမှမတွေးတဲ့ကိစ္စဟုတ်လားယူကရိန်းကိစ္စမှာဆိုရင်လည်းသူနဲ့အချင်းဖြစ်ပြီးနောက်ပိုင်းမှာအိမ်ပြည်တော်ဖြစ်ပြီးနောက်ပိုင်းမှာဒီသူတို့ပေးနေတဲ့စစ်ရေးကူညီထောက်ပံ့မှုတွေကို pause လုပ်တာပေါ့နော်ခဏရပ်ဆိုင်းတဲ့ကိစ္စမျိုးတွေအဲ့ဒါမျိုးသူကလုပ်တယ်ဆိုတော့Trump မူဝါဒကပါလဲ Trump မူဝါဒဒီ out of the box ဒီအပြင်ကနေပြီးတော့တမရိုးကြမဟုတ်တဲ့ရိုးရမဟုတ်တဲ့အားနဲ့ခွဲထွက်ပြီးတော့လုပ်တဲ့ policy တခုလို့သုံးသပ်တာပေါ့အဲ့တော့သုံးသပ်တဲ့အခါမှာဘာဖြစ်လဲဆိုတော့ world order ကိုသူက reset လုပ်တယ်ပြန်ပြီးတော့ shake down လုပ်ပြတယ်လူတယောက်လို့အဲ့လိုလောလောဆယ်သုံးသပ်တာတွေ့ရတယ်တော့ကောင်းလို့ပြောတဲ့ဒီworld order ပေါ့ဟာလားဒီကမ္ဘာစနစ်ကိုသူက Trump စနစ်နဲ့ပြောင်းလဲခြင်းနဲ့အနေအထားကိုသူတွန်းနေတာကိုတွေ့ရတာပေါ့အဲ့တော့ကျွန်တော်မြင်တဲ့ ideology ဘိုင်းလို့ကျွန်တော်ထင်တယ်လေအဲ့တော့ Trump ကစဉ်းစားတဲ့အခါကျရင်နိုင်ငံကြီးတွေကိုစဉ်းစားတယ်ဥပမာရုရှားတရုတ်တူရကီအိန္ဒိယအဲ့လိုနိုင်ငံတွေကိုသူစဉ်းစားတဲ့ပုံစံတစ်မျိုးလို့ကျွန်တော်မြင်တယ်ဥပမာယူကရိန်းကိစ္စကသူမကြိုက်ဘူးဆိုတာမျိုးပေါ့နော်ဇယ်လင်စကီသူမကြိုက်ဘူးဒါအကုန်လုံးကျွန်တော်မြင်နေရတာဥပမာအပြင်လွန်ခဲ့တဲ့နှစ်ပေါင်း40 50 60ဒုတိယကမ္ဘာစစ်ပြီးကြတဲ့တိဆောက်ခဲ့တဲ့ဒီ Western Alliance လို့ခေါ်တဲ့ EU နဲ့ US ကြားမှာပြီးတော့ NATO ကိစ္စဒါတွေကိုကြည့်မယ်ဆိုရင်အခုတက်လာတဲ့အချိန်ကနေစပြီးတော့အခုတက်လာတဲ့အချိန်ကနေစပြီးတော့ Trump အစိုးရနေပြီးတော့ EU ဘယ်လိုဆက်ဆံလဲ NATO ကိုဘယ်လိုဆက်ဆံလဲ Germany ကိုဘယ်လိုဆက်ဆံလဲသူတို့မကြိုက်ဘူးဆိုတာသူတို့ပြတယ်ဆိုတော့ဒီမှာနေကျွန်တော်မြင်တာကတော့အဲ့မှာတည်းကကျွန်တော်တို့ alignment တွေ alliance တွေစပြီးပြောင်းပြီလို့ကျွန်တော်ကအဲ့ဒါကိုမြင်တာပါဆိုတော့နောက်ဆုံးပိတ်တစ်ခုကတော့Trump ဒါတွေပြင် Trump ရဲ့နောက်ဆုံးပိတ်အများနဲ့သူသုံးတဲ့လက်နက်က tariff ပေါ့နော်ဆိုတော့ဂုံသွဲကုန်းတွေပေါ့ဂုံသွဲကုန်းသူကစီးကြတာပေါ့ဒါသူ့ရဲ့လက်နက်ပဲသူဒါနဲ့သူအ short အတင်းလုပ်ပြီးသူလိုချင်တာသူရအောင်ပုံဖော်ယူတဲ့နေရာမှာသူကတကယ်စီးပွားရေးသမားတယောက်လို့သူတွေးတယ်လို့ကျွန်တော်မြင်ဆိုကိုအောင်စောပြောတဲ့အထဲမှာခုနကကမ္ဘာစနစ်အပြောင်းလဲworld order အပြောင်းလဲတွေကိစ္စကိုပြောသွားတဲ့အခါမှာကြတော့ဟာလာအခု Trump ရဲ့ခုနက doctrine ကဟာလာ expansion အဲ့လိုမျိုးပေါ့ခုနကနေမြေချဲ့ထွင်ရေးလို့ပြောလို့ရမလားTrump က America is back လို့ America ပြန်လာပြီလို့ပြောတယ်အချိန်ထဲမှာပဲသူတက်လာတဲ့အချိန်ကနေစပြီဒီနေ့ဒီကျွန်တော်တို့မြင်နေရတာကတော့ expansionism သူ expand လုပ်နေတာသူတိုးချဲ့နေတာကိုတွေ့ရတယ်သူချဲ့နေတာကိုကျွန်တော်တွေ့ရတယ်နယ်မြေလိုချင်နေဆိုတာသူပုံမှန်လင်းထုတ်ပြောတယ်အဲ့ဒါအထူးဆန်းလားဆိုတော့လည်းမဟုတ်ဘူး19ရာစုမှာအမေရိကတခုတည်းမဟုတ်ဘူးတခြားနိုင်ငံတွေကုန်လည်းအပြင်ထွက်ပြီးတော့နယ်မြေတွေချဲ့ထွင်ကြတာကိုကျွန်တော်တွေ့ရတယ်Dutch ကိုပဲကြည့်ပြင်သစ်ကိုပဲကြည့်ဟာလားအင်္ဂလိပ်ကိုပဲဗြိတိရှကိုပဲကြည့်
ကုန်လုံးနယ်မြေချက်တွင်ကြတာတွေ့ရတာပါဒါ19ရာဆိုတာတွေးခေါ်ပုံပြောတာဒါပေမဲ့သူ့မှာအဲ့လိုမျိုးရှိတယ်နောက်တစ်ချက်သွားတွေ့ရတော့အမေရိကဒီနေ့မှာကမ္ဘာမှာအင်အားကြီးဆုံးဖြစ်တယ်စီးပွားရေးရောဟလာစစ်တပ်ပိုင်းရောနိုင်ငံရေးရောဟလာသူကစီးပွားရေးရလည်းအကောင်းဆုံးဖြစ်တယ် global super power ဆိုတာမျိုး global super power လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဒါပေမဲ့ Trump ကအဲ့ဒီဟာကိုကောင်းကောင်းအသုံးချပြီးတော့ stick ဖြစ်နေအသုံးချပြီးတော့သူဟာတခြားနိုင်ငံတွေကိုဘူလီလည်းလုပ်တယ်အနိုင်လည်းကျင့်တယ်ဟဲ့လားပြီးတော့မဟာမိတ်တွေကိုအထူးသဖြင့်အနိုင်ကျင့်တာကျွန်တော်တို့တွေ့ရတယ်ဒါထူးခြားတဲ့တခြားပုံစံတခြားသမရတွေနဲ့မတူတဲ့ထူးခြားတဲ့သူ့ရဲ့နိုင်ငံခြားရေးမူဝါဒလို့ပြောလို့ရတယ်ဒါကိုကြိုက်လားဆိုတော့လည်းမကြိုက်ကြဘူးအဲ့တော့ तू ကဒီလိုဘူလီလုပ်တယ်အနိုင်ကျင့်တယ်ပေါ့နော်ဆိုတဲ့အခါကျပြန်တော့လေအခုပနာမကိစ္စကိုကြည့်မယ်ဆိုရင်ပနာမအစိုးရဒီတကယ် pro American အစိုးရဖြစ်တယ်လက်ရှိပနာမအစိုးရဒါပေမဲ့အဲ့လိုလူမျိုးတော့သူဘူလီလုပ်ပြီးတော့အနိုင်ကြည့်ပြီးသူလိုချင်တော့ရအောင်တောင်းတယ်ဟုတ်ပလားကနေဒါကဒီတိုင်းပဲဒါသူ့ရဲ့မဟာမိတ်ပဲနော်ဒီလိုပဲ EU လည်းသူ့ရဲ့မဟာမိတ်ပဲအဲ့ဒါကိုလည်းသူကဘူလီလုပ်တယ်အနိုင်ကျင့်တယ်အပေါ်စီကနေပြောတယ်ဆိုတော့ဒါ Trump ရဲ့အခု expansionism မှာကျွန်တော်မြင်ရတဲ့အသစ်တွေမြင်ရတယ်လို့ကျွန်တော်ပြောမှာပေါ့နော်ဒါတွေကသူတို့တဲ့ပြောနေတဲ့ Republican တွေပြောတဲ့ shock and awe ပေါ့အော်တုံလုံး6အောင်လုံးတဲ့ဟာတွေမှာသူကထိတ်ဆုံးပဲလို့ပြောလို့ရတာဆိုတော့ကိုကောင်းဆိုခုနကပြောတဲ့တဲမှာအမေရိကကဟာလာနိုင်ငံရေးအရာရောစီးပွားရေးအရာရောစီးရေးအရာရောအင်အားကြီးဆုံးနိုင်ငံလို့ပြောသွားတာဒါပေမဲ့အခုတိုင်းဆိုလို့ရှိရင်နိုင်ငံရေးမှာအရင်တုန်းကလိုမျိုးအရင်တော့ဆိုလို့ရှိရင်ဟာလာဒီစစ်ရေးစီးပွားရေးတွေမကဘူးနိုင်ငံရေးမှာဆိုလို့ရှိရင် soft power လို့ခေါ်တဲ့ဟာလာနိုင်ငံတကာနဲ့ပတ်သက်ပြီးတော့သူအနည်းဆုံးဒီမိုကရေစီရေးလူ့အခွင့်အရေးတို့အဲ့အရာတွေကိုထောက်ပံ့ပေးနေတာပေါ့အဓိကတော့ USAID ကနေထောက်ပံ့ပေးတာအခုကတော့အဲ့အရာတွေကိုပြန်ပြီးတော့ဆွဲပြီးတော့သိမ်းလိုက်တဲ့အခါကျတော့သူ့ရဲ့နိုင်ငံရေးဩဇာမကျသွားနိုင်ဘူးကျသွားနိုင်တာပေါ့ဆိုတော့ဒီ soft power ဆိုတဲ့စကား soft power ဆိုတာမှန်တယ်ဒီမြေကွန်းကဒီခုပြောတာလည်းအရန်ကောင်းတယ်ဘာကြောင့်လဲဆိုတော့ဒီအဲ့ဒီ soft power ကြောင့်ပဲဟလာ American leadership American ကောင်းဆောင်မှုတစ်ကမ္ဘာလုံးကလေးစားကြတယ်သူကတော့ဖြတ်လိုက်တယ်ဟလာဒါသူရက်ဖို့သူစူးစမ်းတယ်အခုပေါ့နော်ကြတော့ USA ကိုကြည့်မယ်ဆိုရင်သူတို့သုံးတဲ့ပတ်စံဘီလီယံနဲ့ချီတော်လဲပဲအဲ့ဒါ American ရဲ့ GDP ရဲ့နည်းနည်းပဲရှိတယ်ဟုတ်တယ်မလားဆိုတော့ဘာပေးလဲဆိုတော့လေအဲ့ဒါ food and medicine ပဲရိတ်ခါနဲ့ဆေးဝါးပေးရတယ်ဒါပေမဲ့အဲ့ဒီရိတ်ခါနဲ့ဆေးဝါးကြောင့်ပဲအထူးသဖြင့်ဆေးဝါးကြောင့်ပဲအာဖရိကမှာရှိတဲ့နိုင်ငံတွေအခုအရှေ့တောင်အာရှမှာဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကဒီ USA ကရတဲ့အကူအညီတွေနဲ့ပဲရှင်သန်ကြတာတွေရှိပါတယ်အခုသဖြင့်နေဆက်မှာရှိတဲ့ဒုက္ခတွေကိစ္စတွေပေါ့နော်ဆိုတော့ဒီအဓိကတော့ပိုလီယိုတို့ TB တို့မလေးရီးယားတို့เนาะအဓိကအဲ့ဒါတွေ HIV တို့ဒါတွေကိုအဓိကခုထောက်ပံ့ကြတာပေါ့ဆိုတော့ဒီနေရာမှာတော့အမေရိကန်ကဒီ Trump အစိုးရရဲ့လှုပ်ဆောင်ချက်ဒီအကြီးကျယ်မားတယ်လို့ပြောလို့အများကြီးလည်းအကြီးကျယ်ဝေဖန်မှုတွေရှိတာကျွန်တော်တွေ့ရတယ်ဒါသူ့တက်တာအပေါင်းလက္ခဏာမဆောင်ဘူးအနှုတ်လက္ခဏာအကြီးကျယ်ဆောင်တယ်လို့ပြောလို့ရပါတယ်ပြောလို့ရတယ်ဆိုခုနကပြောတဲ့ဟာလာ tariff ပေါ့ကုန်သွယ်ကုန်ကိစ္စတွေကိုပြန်ပြီးတော့ပြန်ကြည့်အောင်လို့ခွန်စည်းချက်တဲ့အထဲမှာတိတ်မကြသေးဘူးဟလာကနေဒါမက္ကဆီကိုအဲ့လိုမျိုး25ရာခိုင်နှုန်းတရုတ်ကို10ရာခိုင်နှုန်းစပြီးတော့စီးချက်လိုက်ပြီဒါပေမဲ့ခုနကကနေဒါတို့တရုတ်တို့ဘက်ကလည်းပြန်ပြောလာတာရှိတယ်သူတို့ဘက်ကလည်းပြန်ပြီးတော့ retaliation ပေါ့ပြန်ပြီးတော့အခွန်စည်းချက်ပြန်ပြီးတော့ကုန်သွယ်ကုန်ပြန်မြင့်တင်မယ်ဆိုတော့တုံ့ပြန်ချက်တွေရှိတယ်တရုတ်ဆိုလို့ရှိရင်တရုတ်ရဲ့နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြောသွားတဲ့အတိုင်းပြောရမယ်ဆိုလို့ရှိရင်တော့အမေရိကန်နေကုန်သွယ်ရေးစစ်ပွဲမှတာလည်းမဟုတ်ဘူးဘယ်စစ်ပွဲမဆိုတရုတ်ကအစင်းသင်းရှိတယ်ဆိုပြီးတော့ပြန်ပြီးတော့စိတ်ဖောက်သွားကျွန်တော်ရှောင်းလင်ကားတွေကြည့်ရမှာပေါ့ဆိုတော့အခုကျွန်တော်မြင်လာတာဒီလိုလေကျွန်တော်တို့အခုမြင်နေရတဲ့ show down တွေကတော့ဘာလဲဆိုတော့ဟာလားအခုယူကရိန်းနဲ့ဖြစ်တဲ့ကိစ္စရုရှားနဲ့ဖြစ်တဲ့ကိစ္စရုရှားနဲ့ကိစ္စမှာဆိုလဲ sanction သူရုပ်ချင်တယ်ဆိုတော့ဆမ်းမှာကိုထုတ်ပြောပြီဟဲ့လားနောက်ပြီးတော့ Greenland တို့ဟာသူကတစ်ခုချင်းသူ့မှာသူ project တွေတစ်ခုစမ်းနေတာပေါ့အဲဒီ project တွေကတော့ဒီဘက်အဲ့ဒါမှာတရုတ် project ဘာလဲဆိုတော့အားလုံးစိတ်ဝင်စားနေကြတယ်ဆိုတော့ကျွန်တော်ဒီနေ့တရုတ် project ကတော့စလာပြီလို့ပြောလို့ရတယ်ခုနကပြောဘယ်လိုစစ်ပွဲမျိုးမဆိုရင်ဆိုင်ဖို့တိုက်ခိုက်ဖို့အသင့်ပဲဆိုပြီးတော့ဒါတရုတ်နိုင်ငံသားဝန်ကြီးဌာနပြောရေးဆိုခွင့်ရှိလို့ထွက်ပြောရဲဆိုဒါအစိန်ခေါ်လိုက်တာပဲပေါ့ဆိုတော့ကျွန်တော်တင်တာတရုတ်နဲ့ဒီ Trump နဲ့ကြားမှာရှိတဲ့ showdown ကိုကျွန်တော်တို့မကြခင်တွေ့ရမယ်လို့ကျွန်တော်ထင်ပါတယ်
ဟုတ်ကဲ့ကိုအောင်တော့ကျေးဇူးပါအခုလိုမျိုး ကျေးဇူးပဲ သုံးသပ်ပေး ကိုယ် ရ နေ အောင် ကျေးဇူးပါ